မင်္ဂလာပါဗျကျွန်တော်ဒီနေ့တင်ပြပေးသွားမယ့်ကြောက်လေးကတော့ပြပွဲမှာတင်ထားတဲ့အရေးကျိုးဘက်လေးတစ်လုံးအကြောင်းပါဗျဒီကြောက်လေးက weight အရ1 kg ပဲရှိတယ်ဗျအရေးကျိုးကလည်းတစ်တုံးလုံးပတ်ထားတယ်သူ့ရဲ့ကျိုးပေါ်မှာလည်းအရေးရောအသားရောဘာမှပြောစရာမရှိဘူးပေါ့နော်တော်တော်လေးကိုမိုက်တယ်ဗျဒီကြောက်လေးကသူ့ရဲ့ကြမ်းခင်းစေးကတော့လောလောဆယ်ယူရို2 သန်းလို့ရေးထားတယ်ဗျယူရို2 သန်းဆိုရင်3000နဲ့မြောက်တယ်ဆိုရင်ကို36,000လောက်ရှိတယ်ပေါ့နော်သူ့ရဲ့ကြမ်းခင်းစေးကဒီကြောက်လေးကကျိုးတော့ပြပြပတ်ထားပါတယ်ကျွန်တော်ရဲ့စိတ်ထဲမှာပြီးရင်အရေးသားဘာမှပြောစရာမရှိဘူးဗျကြောက်လေးက line တော်တော်တဲ့တယ်ဒါမဲ့သူကခေါင်းကြီးတော့များတယ်လို့တော့ကျွန်တော်ယူဆတယ်ဗျဒီဈေးနဲ့ဆိုရင်လေဒီထက်ပြချက်လေးနည်းနည်းပိုပြပေးမယ်ဆိုရင်တော့ကြောက်လေးကပိုပြီးလုတ်ပြောမိလို့တော့ကျွန်တော်ထင်တယ်ဗျဒီကြောက်ကျွန်တော်စိတ်ထဲမှာပြပွဲတစ်ခုလုံးရဲ့ကောင်းကြောက်လို့တော့ကျွန်တော်ထင်တယ်ဗျကျေးဇူးအများကြီးတင်ပါတယ်အားလုံးမင်္ဂလာပါနော်ချစ်မိတ်ဆွေပေါင်းတို့မင်္ဂလာရှိတော့နေ့ရက်နေ့ကောင်းလေးမှာကျွန်တော်ဒီနေ့ချစ်မိတ်ဆွေညီကိုများကိုကြောက်ကောင်းလေးနဲ့မိတ်ဆက်ပေးပါမယ်ဗျဟုတ်ကဲ့ကျွန်တော်ဒီကြောက်ကိုကြည့်အောင်ပါနော်ကြောက်လေးကတော့မော်ဝမ်းလေးအမေကျော်အကျွတ်ပါနော်သူကကာလာကျွတ်ပါဗျတော်တော်လာနေဗျနော်ဟိုအစီအတာအကျွတ်ကာလာတော်လာနေဗျကာလာလည်းဖြောင်းနေဗျနော်ဟုတ်ကဲ့ပါဒီကြောက်လေးကတော့နော်ဆေးချက်တွေလုတ်ချက်တွေအများကြီးကြံနေရဗျ